mingla wa khamya mingla wa shin di kini mela se ya ni ma twet si khe de pauglika tadin sa wi de ga kaung lo ya ya ri ko phat ja pe de season ko sa tin daw ma phit par de khamya di season ma jino lin saung ne du jama su su twei lo wa tin set pe daw ma ba shin okay ma su su twei jino lo di kini twet khe de tadin sa wi de ya bo no myan phong tadin ni ko be the ga ni yue che tha le bya yin so okay ba shin prathama song yue che tha le myan phong tadin ya lo di san daw shin daily ma pa win ya ma ko ho အစိုးရအဖွဲ့ပြောင်းလဲစောင့်ကြည့်ဟုဥညံဝင်းပြောဆိုတဲ့ဒီမြန်မာဖုံးသတင်းလေးပါရှင်ဒီမှာအစိုးရအဖွဲ့ပြည်ထောင်စုအဆင့်နဲ့တိုင်းဒေသကြီးအဆင့်ဝင်ကြီးများအပြောင်းလဲကိုစောင့်ကြည့်ရမည်ဟုဒါမြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီဗဟိုပြန်ကြားရေးကော်မတီဥက္ကဋ္ဌပေါ်နော်ဥညံဝင်းကဒီမှာပြောကြားထားတဲ့သတင်းလေးပါရှင်ဟုတ်ကဲ့ပါခင်ဗျာလူရင်းအဖက်ပြပေးမြန်
ဒီဒေလီအလဲဗန်မှာထွက်စီခဲ့တဲ့ပုဂ္ဂလိကသတင်းစာရွေးတွေကကောင်းလို့ရရတွေကိုဖတ်ကြားပေးပါဆောင်ရေးရှိထားတဲ့မြန်မာနိုင်ငံဖုန်းသတင်းရတော်ဒီစံတော်ရှင်ဒေလီမှာပါဝင်လာမှာဖြစ်ပါတယ်။ ဟုတ်ကဲ့ပါနောက်ဆုံးမြန်မာဖုန်းသတင်းတွေကိုဖတ်ပြပေးသွားမှာပါလက်ရှိအစိုးရအနေဖြင့်ကြန့်ရှိတုံးတဲ့အတွင်းမြန်မာနိုင်ငံ၏အဓိကလိုအပ်သည့်အခြေခံအဆောက်အအုံပိုင်းကိုဒီဇိုင်းမဲ့ဥစားပေးဆောင်ရွက်သွားမည်ဖြစ်ကြောင်းပြည်ထောင်စုဝန်ကြီးကပြောကြားဆိုတဲ့ဒီမြန်မာဖုန်းသတင်းလေးတွေပဲဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါဒီမြန်မာဖုန်းပေါ်မှာပါလာတဲ့သတင်းတွေကတော့အဓိကတော့
ပြောလို့လာပါအဲ့တော့မေလာလေးရည်နေ့ကတဲ့ကျင်ပါခဲ့တဲ့နိုင်ငံတော်သမ္မတကြီးနဲ့ပြည်တော်စုစင်စစ်ချုပ်တို့ဦးဆောင်တဲ့တိုင်းဒေသကြီးနဲ့ပြည်နယ်စင်စစ်ချုပ်တွေတွေ့ဆုံတဲ့ပွဲမှာတဲ့နိုင်ငံတော်သမ္မတကြီးကသတ်မှတ်ချထားပေးတဲ့ခွင့်ပြုဘဏ္ဍာငွေတွေအပြည့်အဝရရှိဖို့တဲ့ဆောင်ရွက်ထားခြင်းရှိမရှိဒီငွေတွေကိုတဲ့ထိရောက်စွာအသုံးစွဲခြင်းလည်းရှိမရှိနောက်တစ်ခုကတော
ဒီမှာကျွန်တော်တို့ကတော့ဒီစီမံကိန်းနဲ့လုပ်ငန်းဆောင်ရွက်မှုတွေဟာပြည်သူလူထုတွေအမှန်တကယ်အကျိုးရှိမရှိကိုစစ်ဆေးကြက်မှတ်ပေးဖို့လမ်းညွှန်မှာကြားခဲ့ပါတယ်တဲ့ပထမမှာတော့ပြည်သူလူထုတွေဘယ်လိုလုပ်ရမလဲပေါ့နော်ဒါဒီမန်ဂျာတွေရောနောက်အကောင့်တွေဖိုးဟာတွေရောလုပ်ဆောင်မယ့်ဟာတွေပေါ့နော်ကြားပြီးသားဒါပေမဲ့အဲ့ဒီအတိုင်းပဲလုပ်မလုပ်ပေါ့ဒါသမထအရေးနဲ့မေးခဲ့တာပ
ကိုရေးချက်တွေကတော့ပြည်သူလူထုကြားမှာတဲ့ပြည့်ရဲ့ပြုနေကြတဲ့စီဒီဘန်း မှောက်မှုတွေကိုစနစ်တကျကင်တွယ်တော့မဲ့လက္ခဏာလို့ဆိုနိုင်ပါတယ်။အဲပြီးခဲ့တဲ့အဆိုအရထက်ကတော့ပြည်နယ်နဲ့တိုင်းဒေသကြီးအစိုးရအဖွဲ့အချို့နဲ့ဌာနဆိုင်ရာအချို့တွေမှာတဲ့အကြောင်းမျိုးမျိုးပြထားစီကြတဲ့ရန်ကုန်ငွေတွေနောက်ပမာဏကြီးမားတယ်တဲ့စီးပွားရေးလုပ်ငန်းတွေကြောင့်မလိုလားအပ်တဲ့နောက်ဆက်တွဲပြဿနာတွေပေါ်ပေါက်ခဲ့တာတွေကိုတွေ့ခဲ့ရပါတယ်တဲ့။ဒါအရင်အစိုးရလက်ထ
ဒီကနေ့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 
ဒီနေ့ကတော့ဒီအရင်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 ကတော့
ဒီကနေ့ဒီနေ့ကတော့ဒီဆန်တော်ရှင်ဒေးလီမှာပါဝင်လာမှာဖြစ်ပါတယ်။နောက်ဆက်စစ်ကိုနေ့တဲ့ဇန်နဝါရီလမှာပြတ်ထန်ခဲ့တဲ့ဒါပြည်တော်စုစည်စစ်ချုပ်ဥပဒေကိုပြင်ဆင်တဲ့ဥပဒေအရာတဲ့။နောက်အသုံးစင်းရင်းနဲ့လုပ်ငန်းအကောင့်တွေပေါ်ဆောင်ရွက်မှုနှစ်ခုစလုံးကိုစစ်စစ်အနေချင်းခံရပြီဖြစ်ရတဲ့။ဒီအချက်ကတော့ကောင်းမွန်တဲ့အုပ်ချုပ်မှုစနစ်နဲ့တန်ဆင်းသောအစိုး
ဒီကနေ့ဒီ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 နေ့
ဟုတ်ကဲ့ပါအရှင်တည်င်းဖက်ပြအမယ်အစီအစဉ်ပေါ့နော်တည်င်းဖက်ပြအမယ်အစီအစဉ်ပါဒါမှဆုံးရွေးချယ်ထားတဲ့တည်င်းကတော့ဒီ 7D ဒီလိုမှာပါဝင်တဲ့တည်င်းတဲ့ဘုတ်ပါရှင်ရန်ကုန်မြို့သစ်စီမံကိန်းမှာရာသီဝင်ငွေများဖြင့်ရန်ကုန်မြို့ဟောင်းကိုပြင်ဆင်မိဟုဖြုံမြင့်သိမ်းပြောဆိုတဲ့ဒီတည်င်းလေးကိုဖက်ပြပေးတော့မှာပါအဲ့ဒီမှာဝင်ကြီးပြောကြားထားတာကတော့ဒါမြို့သစ်ဟာလေဘာကရတရားကိုဖျက်ကူးလိုက်မယ်ဆိုရင်ဟိုဖက်အစံမှာတထေးများအတွက် ဧကကွက်တင်နဲ့နေထိုင်နိုင်လောက်တဲ့တကယ်ရှမ်းတာတဲ့တထေးရက်ကွက်တစ်ခုကိုထူထောင်နိုင်တဲ့မြို့သစ်ကြီးဖြစ်ပြီးတရုတ်နိုင်ငံရှန်ဟိုင်းမြို့နဲ့ကိုရီးယားနိုင်ငံဆိုးမြို့ဤမြစ်တစ်ဖက်ကန်ဖွံ့ဖြိုးရေးစီမံကိန်းတို့ကဲ့သို့ဖြစ်ကြောင်းဒါဥဖြိုမင်းသိန်းကဒီမှာဆက်လက်ပြီးတော့ပြောကြားထားပါတယ်။ထို့မြို့သစ်စီမံကိန်းတည်ဆောက်ရာတွင်အစိုးရကငွေစိုက်ထုတ်မည်မဟုတ်ပေ မြေနဲ့လေးရေတိဆောက်မီဖြစ်ကြောင်းဝန်ကြီးချုပ်ကပြောသည့်ဥပမာမြေဧကနှစ်ထောင်ခုနှစ်ရာပေးရုံဖြင့်ကုမ္ပဏီတစ်ခုမြို့သစ်သို့တော်ရောက်မီတဒါနစံနဲ့မြို့သစ်အဓိကရှောက်လန်တော်လမ်းမကြီးတိဆောက်ပေးမီဖြစ်ကြောင်းဥဖြိုမင်းတင်ကဆိုပါတယ်ရန်ကုန်မြို့သစ်တိဆောက်ရာတွင်လေမြေထွက်သွင်းပါကစီမံကိန်းမြေ20ရာခိုင်နှုန်းပြန်လည်ရရှိမီဖြစ်ပါတယ်ဥပမာမြေစေဧကကိုစီမံကိန်းနဲ့ထွက်သွင်း
ရန်ကုန်မြို့ရဲ့စီမံကိန်းတစ်ဆောက်ပြီးပါကစင်ကာပူနိုင်ငံထက်20ကီလိုမီတာရှိစမှုဇုံလျှက်စစ်ဓာတ်ပင်ဆိုင်ရုံရေတန်းတဲ့ရေဆိုးထုတ်ဆက်ရုံများပါဝင်ပြီဖြစ်ပါတယ်။ရန်ကုန်မြို့စီမံကိန်းတစ်ဆောက်ပြီးပါကစင်ကာပူနိုင်ငံထက်20ကျွေးဝင်းမြို့ဟူတိုင်းဆိုရပိုင်းကုမ္ပဏီတစ်ကဒီမှာသတင်းခုထုတ်ပြန်ထားရပါတော့။ရန်ကုန်မြို့စီမံကိန်းတစ်ခုလုံးကိုလေးလာဆန်းစစ်ရန်တရုတ
framework agreement ကိုလည်းမကြာမီကလာလက်မဲ့ရေးထိုးခဲ့ပါတယ်တဲ့ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒီတန်တော်စင်သတင်းလေးကပဲပေါ့နော်နောက်ထပ်ဒီနိုင်ငံတော်အစိုးရလှုပ်ဝှက်ချက်အုပ်ဥပဒေနဲ့ပေါ့ဖန်ခံထားတဲ့ writer သတင်းတောက်တွေရဲ့အမှုကိုဒါမြို့သားဒီမိုဒီအဖွဲ့ချုပ်မှာပေါ့နော်ဒါဥညာဝင်ကပြောဆိုထားတဲ့သတင်းကိုကျွန်တော်ရွေးချယ်ထားတာပါအဲ့တော့ဥညာဝင်ကဘာပြောလဲဆိုတော့ writer သတင်းတောက်နှစ်ဦးကိုတရားစွဲဆိုထားမှုဟာမတရားမှုဖြစ်ကြောင်းနဲ့ပြည်ထောင်စုဥပဒေအထောက်အကူပြုအဖွဲ့ဥက္ကဋ္ဌဖြစ်သူဥညာဝင်ကထုတ်ပြောလိုက်ပါတယ်တဲ့အဲ့တော့သူကအပြည့်စုံဆိုလို့ရှိရင်တော့ writer သတင်းတောက်နှစ်ဦးဖြစ်တယ်တဲ့သတင်းတောက်ကိုပါလုံးနဲ့နောက်ထပ်သတင်းတောက်ကိုချော်ဆိုးတို့ကိုတဲ့ပြည်ထောင်ဝန်ကြီးဌာနကနေနိုင်ငံတော်လွှတ်ရအဥပဒေနဲ့တရားစွဲဆိုထားတာဟာမတရားမှုဖြစ်ပြီးတော့တရားဥပဒေစိုးမိုးရေးအတွက်လဲအကြီးအကျယ်စိုးရင်စရာကောင်းကြောင်းပြည်ထောင်စုဥပဒေဆိုင်ရာအထောက်အကူပြုအဖွဲ့ရဲ့ဥက္ကဋ္ဌဖြစ်သူဥညာဝင်ကပြောဆိုလိုက်ကြောင်းဒါတန်တော်စင်သတင်းစာမှာပေါ့နော်ဟိုဖော်ပြထားတာပါဒီအမှုကတော့အကြီးအကျယ်စိုးရင်စရာကောင်းပါတယ်တဲ့ဝါလုံးတို့အမှုစပြီးတော့ရုံးတင်ကလေးကမှားနေတယ်ဝါလုံးတို့ဘာအပြစ်မှမကျွလွန်ပါဘူးတဲ့အဲကျွန်တော်ဒီအတိုင်းပဲပြောတာပါကြံရည်တွေမှာလဲပါပါတယ်တဲ့အခုလဲဒီလိုပြောသလိုအရင်တော့ကလည်းပေါ့နော်စာပြီးဖြစ်ကြတဲ့နေဒီတိုင်းပြောဆိုခဲ့တာပါတဲ့။ဘာဖြစ်လို့အဲ့ဒီလိုပြောရတယ်လဲဆိုရင်เนี่ยဝါလုံးတို့ကဒီစာရွက်လက်ထဲမှာတွေ့တာစာရွက်ကိုသူဘာသုံးလဲဘာမှမသုံးရသေးဘူးစာရွက်တွေ့ရလက်ထဲမှာရှိတာပြစ်မှုလို့ဘယ်မှာယူဆလို့ရမလဲတဲ့။နောက်တစ်ခုကဘာဆက်ပြောလဲဆိုတော့သူတို့အမှုကားတဲ့သူတို့ကတကယ်ကိုမတရားခံရတယ်လို့ကျွန်တော်အဲ့ဒီအတိုင်းပဲမြင်တယ်။ဘာဖြစ်လို့လဲဆိုရင်ဒီစာရွက်စာတန်းစီယုံเนี่ยပြစ်မှုဖြစ်တာမဟုတ်ဘူးဒီစာရွက်ကိုအသုံးပြုတာလဲဝါလုံးတို့သုံးပြုတာပေါ့နော်မတွေ့ရသေးဘူးကျွန်တော်တို့တိုင်းပြည်မှာတရားဥပဒေစိုးမိုးရေးအရန်ကိုအားနေနေပါတယ်တဲ့အဓိကသက်ဆိုင်ရာပြည်ထရေးနဲ့ဆိုင်ပါတယ်ပြည်ထရေးကားတဲ့ကျွန်တော်တို့ NLD အစိုးရလက်အောက်မှာတော့မဟုတ်ဘူးတဲ့အဲ့ဒီလိုပဲဥညာဝင်ကပြောကြောင်းဒါတန်တော်စစ်မှာဖော်ပြထားပါတယ်အစိုးရစစ်နေကားတဲ့အဲ့ဒီ case ကိုဒါဒီ withdraw ပေါ့နော်လှုပ်လိုက်ရင်တော့ပြီးပြီတဲ့လှုပ်ထုံးလုံနည်းအရလွယ်လွယ်လေးပါတဲ့ဘယ်သူကဆုံးဖြတ်မလဲပြည်ထရေးလက်အောက်ကဟာကစကားပြောစရာဖြစ်နေပါတယ်တဲ့အဲ့တော့ပြည်ထောင်စုဥပဒေဆိုင်ရာအထောက်အကူပြုအဖွဲ့ရဲ့ဥက္ကဋ္ဌဖြစ်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ writer သတင်းတောင်နှစ်ဦးအမှုဖွင့်အမှုမှာတဲ့သတင်းတောင်နှစ်ဦးဒီပြစ်မှုကျွလွန်ခြင်းမရှိတဲ့အတွက်အမှုအဖြစ်ပင်လက်ခံဒီလက်သင့်မခံနိုင်ကြောင်းပေါ့နော်သူကပြောတာပါဘယ်ဥပဒေမှာလိုက်ကြည့်ကြည့်စာရွက်တွေ့ရုံနဲ့ပြစ်မှုမဖြစ်ဘူးအဲ့ဒီစာရွက်ကိုအသုံးပြုတယ်ဒီစာရွက်ထက်ကဟာတွေကမှန်တယ်ဆိုမှအမှုဖြစ်မှာပါတဲ့အဲ့ဒီတော့အမှုမဖြစ်သေးပဲနဲ့တရားစွဲခံရတယ်လို့ကျွန်တော်ကတော့အဲ့ဒီလိုပဲမြင်ကြောင်းပြောချင်ပါတယ်တဲ့ပြည်ထရေးဝန်ကြီးဌာနရဲ့တရားလိုပြတ်သက်တဲ့ဒူရဲမှုမိုးရံနိုင်ကလည်းတဲ့သတင်းတောင်ဒီ writer နှစ်ဦးကိုတဲ့ရဲမှုချုပ်တင်ကိုကညွန်ကြားတဲ့အတွက်ကြောင့်မလို့တဲ့ထောင်ချောက်ဆင်ဖမ်းဆီးခဲ့ခြင်းဖြစ်ကြောင်းလဲတရားရုံးတော်မှာထွက်ဆိုခဲ့တာရှိပါလဲဆိုပြီးတော့ဒါတန်တော်ဆင်သတင်းစာမှာပေါ့နော်မဆုစုတဲ့ဖော်ပြထားတာကိုကျွန်တော်တွေ့ရပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့ပါရှင်နောက်ဆုံးသတင်းလေးတစ်ပုဒ်အနေနဲ့ဒီကျန်းမာရေးသတင်းလေးတစ်ပုဒ်ကိုဖတ်ပြပေးပါပါမှာဒီသတင်းကတော့ဒီ daily 11 သတင်းစာမှာပါဝင်လာပါရှင်ကမ္ဘာကျန်းမာရေးအဖွဲ့ FCTC 2030စ
ဒီနေ့ကတော့ဒီစီမံရှောင်းဝယ်နိုင်ငံများရွေးချယ်ရတဲ့မြန်မာနိုင်ငံပါဝင်ပြီးဆေးလိမ့်နဲ့ဆေးရွက်ကြီးထွက်ပစ္စည်းများထိန်းချုပ်ရှင်လုပ်ငန်းများနဲ့အထူးပံ့ပိုးမှုများပြုလုပ်သွားမယ်ဆိုတဲ့ဒီသတင်းလေးကိုဖတ်ပြပေးသွားမှာပါ ကမ္ဘာ့ကျန်းမာရေးအဖွဲ့ FCDC အဖွဲ့ကြီးကFCDCနဲ့ထောင်သုံးဆေးစီမံချက်ဝင်နိုင်ငံများအဖြစ်နိုင်ငံပေါင်း13နိုင်ငံကိုရွေးချယ်ရတွင်မြန်မာနိုင်ငံပါဝင်ပြီးရင်းနိုင်ငံများတွင်ဆေးလိမ့်နဲ့ဆေးရွက်ကြီးထွက်ပစ္စည်းထိန်းချုပ်ခြင်းဆိုင်ရာလုပ်ငန်းများတွင်အထူးပံ့ပိုးမှုများလုပ်ဆောင်သွားမည်ဖြစ်ကြောင်းဒါကျန်းမာရေးနဲ့အကစားဝန်ကြီးဌာနကပြောကြားထားတာဖြစ်ပါတယ်။ကမ္ဘာ့
Selengwe Shushai Mugo, Shosha Naye, Dija Kaima, Dota Gamia, Shidi, Longe, Lohemiago, Account Table, Sangyoshin, Pijane, FC Dizigo, Natang, Akuni, Pepori Lana Sekonenga, Satin, Account Table, Sangyokation, Pijang Tiabare. FCTC ပြည်သူ့ကျန်းမာရေးပေါ်လစီများကိုဆေးရွက်ကြီးကုမ္ပဏီများ၏နောက်ဆက်ဟန်တာမှုမှအကာအကွယ်ပေးရန်အတွက်အဖွဲ့ဝင်နိုင်ငံများအကောင့်ထေပေါ်ဆောင်ရွက်ရမည့်ဂိုင်းလိုင်းများအကြံပြုတိုက်တွန်းထားကြောင်းဇင်းနှုန်းနှင့်အခွင့်အောက်ခံမှုမြင့်တင်ရှင်သည့်ဆေးရွက်ကြီးတုံးဆွေမှုကိုလျှော့နေစေသောထိရောက်ပြီးအရေးပါသည့်နည်းလမ်းများဖြစ်သည့်အတွက်အမျိုးသားကျန်းမာရေးရေးမှန်းရှမ်းများဖြင့်ဆေးလိမ့်နှင့်
sin se leng ngwe kin sin ye ni u bre go ye swe account the phoyan lo at bi ala la shi do tai ne pye ni mya lwe se leng ngwe kin sin ye u bre go mi mi ro data lai pyu su account the phoyan a pe ya mi phit chang pa win di so bro di ma tadin ma phaw pya tha ba le shin da ja lo bo na myanmar nai ngan ma da se leng se ywe chi thwe pisi mya go da thain shop nai phoe twet go da kaba chan ma ye phoe ya ni bo no ku nyin twa me so de di tadin ni ba shin okay da lo kaba chan ma ye phoe ga da byo su thau pyan ne tadin bo no jino pi ga de di japan le ma be yangon ma le tacho myun ne de ma sa le kin sin ne ne ni bo no pi lo lou twa me lo de jino cha tha ba ya okay ba ma su de jino ro di tan do sin tadin sa re ga naw song bo no di ni tadin sa ye kan na ma kat twon bo no jino ywe che tha ba de kat twon sia ga ro tin lin jyo lo phaw pya tha ba de tu ti yau phaw ra ro da tan man yak kwet de ma mho bu myo paw ma mho bu sit be chong dokkha de scan de ma bo no အဲ့တော့စစ်ဘေးဆောင်ဒုက္ခသည်စကန်ထဲမှာဒါဘယ်သူတွေကပါပြောရလဲလို့မသိဘူးစစ်ဘေးဆောင်ဒုက္ခသည်တွေရဲ့ဟိုအစာဟုတ်တွေတွေကနေအတန်းတွေထွက်လာတာပေါ့နော်။ဒါသူကဘာပြောလဲဆိုတော့ဒီမိုကရေစီလိုချင်တယ်ပဲပြောကွာတဲ့။စစ်မှန်တဲ့ဒီမိုကရေစီလို့တော့မသုံးပါနဲ့တဲ့။စစ်ဆိုရင်မုန်းလုံးလို့ပါတဲ့။ဒါကတော့ဟိုစစ်ဘေးဆောင်ဒုက္ခသည်စကန်တွေကဒါဒုက္ခသည်တွေကနေဒါပြောဆိုလိုက်တဲ
မှာပဲရန်နာတော့မှာဖြစ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်